နိုင်ငံစီးပွားရေးခင်းကျင်းတွေတိုးတက်ပြောင်းလဲလာတဲ့နေ့များကုသရောင်းဝယ်ရေးကဏ္ဍဟာလည်းတဖြည်းဖြည်းတိုးတက်လာပါတယ်ကုသရောင်းဝယ်ရေးတိုးတက်လာတဲ့နေ့များ logistics ကဏ္ဍဟာလည်းနောက်အနာဂတ်မှာပြုပြုအလေးထားလုပ်ဆောင်မှုစီးပွားရေးလုပ်ငန်းတွေအနေနဲ့လိုအပ်လာပါတယ်အပြိုင်ဆိုင်များပြားလာတဲ့ယနေ့ခေတ်မှာပြောင်းလဲတိုးတက်လာတဲ့နိုင်ငံစီးပွားရေးအခင်းကျင်းနဲ့အတူကိုယ့်ရဲ့စီးပွားရေးလုပ်ငန်းတွေသူများထက်ရှေ့ရောက်နိုင်ဖို့ပါရီလိုအပ်မယ်ကုန်ပစ္စည်းတွေဈေးကွက်ထဲကိုချိန်မီရောက်ဖို့ပျက်စီးဆုံးရှုံးမှုမရှိအောင်ထိန်းသိမ်းထားနိုင်ဖို့လည်းကုန်ကြစရိတ်တွေရှော့ချနိုင်ဖို့ကအဓိကလိုအပ်ချက်တွေပဲပေါ့ဒီအတွက်လူချင်းမင်းတို့မှာအဖြေကောင်းကောင်းရှိနေပြီလားကျွန်တော်တို့စူပါလိုက်ကရန်ကုန်မန္တလေးနဲ့မြဝီမြို့များမှာရုံကျုပ်ရုံွယ်များဖွင့်လှစ်ပြီးကားအစီးရေတရာကျော်ကုန်ပစ္စည်းတူလောင်ရုံ9ရုံဖြင့်တနိုင်ငံလုံးသို့ logistics ဝန်ဆောင်မှုများပေးလျက်ရှိပါတယ်လိုအပ်သောစားရွက်စားတမ်းများတွင်းကုန်ထုတ်ကုန်လုပ်ငန်းဆောင်တာလုပ်ဆောင်မှုများအားအကြံပေးခြင်း custom clearance ရှင်းလင်းပေးခြင်းများအား10နှစ်ကျော်အထွေထွေရှိဝန်ထမ်းများမှအကောင်းဆုံးဝန်ဆောင်မှုပေးလျက်ရှိပါတယ်ကုန်ပစ္စည်းတွင်းမဲ့နေဆက်ကုန်သွယ်ကိညာမှမိမိပို့ဆောင်လိုသောနေရာများထိအရည်အသွေးပြည့်နေပြီးစိတ်ချရသော Super Light Logistics Pilot များမှအရွယ်အစားဆုံးအမျိုးအစားစုံလင်သောတည်ယူပို့ဆောင်ရေးကားကြီးများဖြင့်တည်ယူပေးနေပါသည်။ရန်ကုန်မြဝီနှင့်မန္တလေးမြို့များတွင်လည်း Multi Purpose Warehouse များစောင့်လုပ်ထားပြီးလူကြီးမင်းတို့၏ကုန်ပစ္စည်းများအားလက်ခံထိန်းသိမ်းပေးခြင်း Warehouse များမှတစဉ်ထပ်မံပို့ဆောင်လိုသည့်နောက်ဆုံးနေရာအထိထပ်မံပို့ဆောင်ပေးခြင်းများကိုလည်းဆောင်ရွက်ပေးလျက်ရှိပါသည်လူချင်းမင်းတို့ရဲ့လုပ်ငန်းလိုအပ်ချက်တိုင်းအားအသေးစိတ်ညှိနှိုင်းပြင်ဆင်ပေးပြီး Logistics and Supply Chain လုပ်ငန်းများအားကျွမ်းကျင်ဝန်ထမ်းများဖြင့်တနေရာထဲမှာပဲ Super Light ကအကောင်းဆုံးဝန်ဆောင်မှုပေးလျက်ရှိပါတယ်။ဒီလုပ်ငန်းအတွက်လုံခြုံစိတ်ချသေးကြစေမဲ့ Super Light Logistics နဲ့တောင်းလက်တွဲလုပ်ကိုင်ဖို့ဖိတ်ခေါ်လိုက်ပါတယ်။ Super Light One Team One Vision